နိုင်နေဇယံကောင်းမလို့ဆိုပြီးတော့ကြိယာတွေအစီရင်နေကျွန်တော်တို့ဆောင်ရွက်ပေးတယ်ပေါ့နော်ဒါပေမဲ့ကိုစည်းတန်းဆော်ဆော်စီစီဖွင့်လို့ပြည်သားဝယ်ခြင်းနဲ့ပစ္စည်းလေးတွေဈေးဝယ်သူစိတ်ကြပြိမှန်ပစ္စည်းလေးတွေမြင်မြင်သာသာထားလို့တန်တန်ရှင်းရှင်းလက်လက်ဆက်ဆက်ထားလို့ဟော်ယူဆက်ဆံလို့စသည်အားဖြင့်မိမိဘက်ကလည်းအလုပ်ပေါ်မှာကြိုးစားအထုံးမှကြည့်အောင်ကောင်းပါပေါ့နော်မိုးပြန်နေအောင်ရေရေရေချင်းထားပြီးတော့ဆိုင်ကန်းလည်းဖွင့်နေတဲ့ချိန်ဖွင့်နော်နောက်တစ်ခါပစ္စည်းတွေလည်းထားနေတဲ့နေရာထားဈေးလည်းရောင်းကျင်သလိုရောင်းတင်ကျင်သလိုတင်ဆက်ဆံတော့လည်းတတော်ကလုံးသူ့လုပ်စားထိုင်စားတဲ့အပေါင်းနဲ့ဆက်ဆံဆိုတဲ့လုပ်ငန်းရှင်မျိုးဆိုင်ဖွင့်နေဆိုရင်တော့ကြားမင်းစစ်မီရေရေရေချင်းပြီးတော့မှဈေးအောင်ကောင်းပါနော်ကျွန်တော်လည်းပုရုဇဉ်ဗီရင်ဆရာပါပဲဒီကံမြန်နဲ့ပတ်သက်လို့နည်းနည်းလေးပို့ပြီးတွေးတာတိတတ်တဲ့ဆိုရင်တော့နဲ့ဆရာဖြစ်နေရပါကျွန်တော်ပြည်သားတွေမှဆိုကျွန်တော်တဲ့ဘီလင်းပညာရက်မှာတက်မြောက်ကျွမ်းကျင်တဲ့အတွေ့အကြုံရှိပါတယ်ဒါပေမဲ့ဘာလဲဒါအဓိကပြောချင်တာလဲဆိုတော့ကံညာဝရိယာဆိုတဲ့အကြောင်းသုံးခုရှိတယ်ကံကသုံးပုံတစ်ပုံပဲပါတယ်ညာနဲ့ဝရိယာနဲ့နှစ်ပုံပါတယ်အဲ့တော့ကံကောင်းအောင်တည်အောင်လို့ဉာဏ်လည်းမရှိဘူးဝိရိယလည်းမရှိဘူးဆိုရင်အဲ့ဩကံလေးကရှိနေတဲ့ကံလေးပါအစ်စ်ပါပြီးဟောတိကံဖြစ်သွားမှာเนาะအဲ့ဒါကြောင့်မလို့ကံညာဝိရိယအကြောင်းသုံးပါလောက်ညင်ညွတ်အောင်ကြိုးစားအထောက်အကူအခုပြောပြမယ့်ယရိယာတွေကလည်းယရိယာပဲထိုင်လုံနေလို့တော့เนาะယရိယာလုံနေရမှာဖြစ်မှာပေါ့မိမိဘက်ကဉာဏ်ဝိရိယလေးတွေစိုက်ထုတ်အောင်ပါเนาะအခုဒီနေ့ညမှာတော့ငွေဝင်စေတဲ့ရရအကြောင်းစကားလက်ဆောင်ပြီးပပြီးမှာပါဝင်ဝင်အောင်ပတ်စံရအောင်ပေါ့နော်ပတ်စံဝင်အောင်အဲ့ဒီရရပဲထိုင်လုံနေပြီးတော့ဘာလို့မှမလုပ်ပဲအိတ်နေလို့လဲပတ်စံဝင်လာဖို့ကတော့ခက်ခဲတာပေါ့ဝင်မှုလို့လည်းခက်တာပေါ့နော်အဲ့တော့ကိုကိုယ်တိုင်ကကံရောညံရောဝရိယရောအကြောင်းသုံးပါညီညွတ်အောင်ကြိုးစားနိုင်ပြီဆိုရင်အလွန်အမြင်ပေါ့အဲ့လိုနော်ထိုင်နေပြီးအိတ်နေပြီးတော့ရရလုံးလုံးဝင်ဝင်ကြီးတာဆိုရင်ကျွန်တော်လည်းမနေ့ကြီးဗီရင်ကပဲသွားဖွင့်ပြီးတော့တနေ့ကုန်တဘုတ်ကုတ်ထိုင်ပဲဟောနေမယ်ထိုင်ပြီးတော့ပတ်စံဝင်လာလို့ဒီမှာပေါ့နော်အဲ့တော့ရေရရလုတ်တဲ့ဆိုတာကံတရားကိုအထောက်ပံ့ပေးဖို့လို့လုတ်တာပါပဲနော်အဲထင်ရတွက်ပြီမယ်လို့နော်ထင်ကြောင်နိုင်ပြီးရတွက်ပြီမယ်လို့ဖုံးဆက်မယ်နော်အဲ့တော့ကံညာဝရိယရောအကြောင်းထောက်ပံ့ညီညွတ်ပြီးတော့ကံတရားကိုယ့်ဘက်ကသာသာစီစီအလေးသာသွားအောင်အခုဒီနေ့ကံကိုအထောက်ပံ့ပြုတဲ့ဝင်ဝင်စေတဲ့ယတရားလေးအကြောင်းပြောပြပေးပါနော်ကျွန်တော်တို့တွေအလုပ်တွေလုပ်တယ်ဈေးတွေရောင်းတယ်နော်ဈေးတွေရောင်းတယ်အဲဒါကတော့လာကစားဝန်ထမ်းစသည်ကုန်သွယ်ပွဲစားအလုံးစုံတို့ဟာကိုယ်ဆောင်နေတဲ့အလုပ်ကိစ္စတွေကနေပြီးတော့ငွေဝင်လာအောင်ငွေတွေရောက်လာအောင်ငွေကံကောင်းအောင်ယတရားမျိုးစုံရှိတယ်အဲ့ယတရားတွေကနေဒီနေ့ယတရားကတော့ထူးထူးဆန်းဆန်းတည်တည်သာသာအလုံးငွေဝင်စေတဲ့ရရန်ဤတစ်ခုပါပဲအဲ့ဒီရရန်ဤကိုကျွန်တော်ဧည့်သည်တွေလည်းပြောပြပေးဘူးတယ်သူတွေလောက်ကြည့်တယ်အထူးခြားတယ်ငွေဝင်တယ်အဲ့လိုပဲငွေဝင်လာရင်နှင်းနေတယ်ငွေကြီးတဲ့ပတ်သက်လို့ညံ့နေတယ်လက်တွေပိတ်နေတယ်ဆိုရင်အဲငွေဝင်အောင်ဆိုလို့တော့ပြောလိုက်တယ်နော်တနင်္လာနေ့ဗုဒ္ဓဦးနဲ့အတွဲဟာငွေကြီးတဲ့ပတ်သက်လို့ငွေလာတယ်ငွေခေါ်တယ်ပေါ့နော်အဲ့ကြောင့်ခေါင်းလောင်းတွေတီးကြတယ်ခရင်ညွန့်နေလှူကြတယ်ကြံရည်လှူကြတယ်နော်စသည်အားဖြင့်ဝင်ကြီးနဲ့ပတ်သက်တဲ့အတွက်ယတရားဖြစ်နေတနင်္လာနံဗုဒ္ဓနံအတွဲကိုလှူလေးလှူတာရှိပါတယ်အဲဒီမှာမှကျွန်တော်တို့ကခလီးနဲ့ပတ်သက်တဲ့ခလီးနဲ့ပတ်သက်တဲ့ယတရားအစီအစဉ်လေးလှူခြင်းအားဖြင့်လည်းငွေထူးထူးကြငွေထူးထူးကြကြပေါ့နော်ထူးကြကြကုစီကိုငွေရောက်လာနိုင်တယ်အဲ့ဒါကတော့ဘယ်လိုလုပ်ရလဲဆိုတော့တနင်္လာနေ့နော်တနင်္လာနေ့သို့မဟုတ်ဗုဒ္ဓဦးနေ့သို့မဟုတ်မိမိမွေးနေ့တနင်္လာနေ့သို့မဟုတ်ဗုဒ္ဓဦးနေ့သို့မဟုတ်မိမိမွေးနေ့မှာမိမွေးနေ့မှာရေခဲမုံရေခဲမုံကိုမြတ်စွာဘုရားရှင်ကိုတခုနိစ္စတဲ့ကလေးတရားကိုလက်ဆောင်တခုနှစ်ခုလှူရတယ်ဒါပေမဲ့မိမိမွေးနေ့သို့မဟုတ်တနင်္လာနေ့သို့မဟုတ်ဗုဒ္ဓဦးနေ့အဲ့၃ရက်တည်းမှာတရင်ရက်သို့မဟုတ်၃ရက်လုံးအဲ့ဒီနေ့မှာရေခဲမုံနှစ်ခုဝယ်ရတယ်
တခုကိုမြတ်စွာဘုရားရှင်ကိုလှူမယ်တခုကိုနီးစပ်တဲ့ကလေးတရားကိုလက်ဆောင်ပေးမယ်လက်ဆောင်ပေးမယ်ပေါ့နော်အဲရေခဲပုံလေးကိုဘုရားကိုလှူတဲ့ကလေးကိုလက်ဆောင်ပေးတာဟာတာမန်အကျင့်တော့ဘာမှမဟုတ်တဲ့အပိုက်ကကိစ္စလေးပဲဒါပေမဲ့အဲ့လိုလှူပြီးသွားရင်အကျွေးရစရာပတ်စံမျိုးတွေရတယ်ကိုအလုံးလုံးနေတာကိုစုချခံတာတို့ဒါမှမဟုတ်ရှင်တဲ့အကြောင်းတစ်ခုခုနဲ့ငွေကြီးလက်လာမှပို့ပြီးတော့ရစရာရှိတဲ့ပို့ပြီးတည်တည်တာရဖို့အခွင့်အမျိုးလေးထူးခြားခြားရတယ်နော်ထူးခြားရတယ်နော်အဲဒါကြောင့်မလို့ငွေဝင်ဖို့လို့အတွက်ကုသိုလ်ရတရားဖြစ်နေမိမိမွေးနေ့တနင်္လာနေ့ဗုဒ္ဓနေ့တရရက်မှာမြတ်စွာဘုရားရှင်ကိုရေခဲမုံတစ်ခွက်ကတ်တူပါနီးစက်တဲ့ကလေးတရားကိုရေခဲမုံတစ်ခုလက်ဆောင်ပေးပါအဲ့ဒီကုသိုလ်လေးလုပ်လိုက်တာနဲ့ကိုယ့်စီကိုဝင်လာဖို့ငွေရအပိတ်ပင်ဟန်တာမရှိရောက်လာမယ်။ကိုရရရှိရငွေရလည်းချောချောမွေ့မွေ့ရလာမယ်။ဝင်ဝင်ဖို့လိုလမ်းကြောင်းတစ်ခုကအသီးတန်သာပွင့်သွားပါလိမ့်မယ်နော်။ပြီးတော့ပြန်မယ်မြတ်စွာဘုရားရှင်ကိုလူရဲ့ရေခဲမုံအောင်ပြန်စွန့်ပြီးစားလို့ရလား။စားလို့ရပါတယ်။စားလို့ရရင်နော်ရေခဲမုံကဘယ်ချိန်နာရီအသီးကျဆိုရင်ပိုကောင်းတယ်။တနင်္လာနေ့ဖြစ်ဖြစ်ဗုဒ္ဓနေ့ဖြစ်ဖြစ်၁၂နာရီမကျော်ခင်အတွင်းတူတန်းလို့ကောင်းပါတယ်။စူလို့ရပါတယ်။ပြီးရင်စွန့်ပြီးတော့လည်းကိုယ်တိုင်ပြန်ပြီးစားလို့လည်းရပါတယ်။ဒါကြောင့်မလို့ရေခဲမုံလည်းစွန့်ပြင်စားအောင်မယ်။ပတ်စံဝင်ဖို့လို့ကုသိုလ်လည်းဖြစ်မယ်။ကလေးတရားကိုလည်းကိုကရေခဲမုံလက်ဆောင်ပေးပြီးသားလည်းဖြစ်မယ်ဆိုတော့ဝေဝင်ခြင်းနဲ့အတူကိုယ်တော်စိတ်ချမ်းသာမှုပါဖြစ်စေတဲ့ကုသိုလ်ရေရားလေးဖြစ်တာကြောင့်ရုံရုံကြည်ကြည်နဲ့တစ်ချိန်လောက်လုပ်ကြည့်ပါ။တိတိတန်တာဝေကံလန်းပွင့်လာလိမ့်မယ်ဆိုတဲ့အကြောင်းဒီနေ့ညရေရားလက်ဆောင်စကားလေးပါလိုက်ပါရနော်။အဲ့တော့ဘာဖြစ်လို့တဲ့ရေခဲမုံကိုအဲ့လိုကုသိုလ်လုပ်လိုက်တာနဲ့ငွေဝင်တာလဲဆိုတော့တဲ့ခလေးဆိုတာကအနှစ်နဲ့လေးနဲ့တနင်္လာနဲ့ဗုဒ္ဓနဲ့ခလေးရေခဲဆိုတာကရေဆိုတာဗုဒ္ဓလေးခဲဆိုတာနှစ်ရေခဲမုံဘာမုံလဲဆိုတနင်္လာနဲ့ဗုဒ္ဓနဲ့တွဲတာရေခဲမုံပြီးလိုက်တာဘာလို့လဲဆိုခလေးဟောနော်အဲ့တော့အဲ့ဒီခလေးကိုရေခဲမုံကျွေးတဲ့လက်ဆောင်ပြီးလိုက်တဲ့ဓာတ်စင်တော်မိသွားအောင်ကျွန်တော်တို့ကမြတ်စွာဘုရားရှင်ကိုမမေ့မလျော့နဲ့အရင်ဆုံးရေခဲမုံတစ်ခုလှူဒန်းပြီးကမှကလေးကိုရေခဲမုံလက်ဆောင်ပေးလိုက်တာဖြစ်ပါတယ်။နီးအတော့ဗေဒင်ကိန်းနန်းနီးရတော့အဲတနင်္လာဘုဒ္ဓဟူအတွဲကိုဓာတ်ဆင်ပြီးတော့ဝေဝင်အောင်ကုသိုလ်လုပ်လိုက်တဲ့ရေရာလေးပါပဲ။ကဲကျွန်တော်မိတ်ဆွေခုနှစ်တိုင်းမြအားလုံးရေခဲမုံကုသိုလ်လုပ်ပြီးတော့ဝေဝင်လန်းကိုဖွင့်နိုင်ပါစေ။ဝေဒင်များစွာဝင်လာကြပါစေလို့ဒီညာနေမြတ်တာပူဇော်လိုက်ပါတယ်။ထိုရရဆွမ်းလို့ငွေကြေးလက်လာပါအပေါင်းတောင်းတောင်းဖြတ်ပြအပိတ်ပင်မရှိရရကြဝင်ကြအောင်ကြပါစေခင်ဗျာကဲမနက်ဖြန်ညเนาะကျွန်တော်တို့9နာရီကျော်လို့ရှင်လဲဒီအစီအစဉ်လေးမှာပြန်လဲဆုံတွေ့ကြပါစို့เนาะပြန်လဲဆုံတွေ့ပြီးတော့မနက်ဖြန်ညမှာလဲကျွန်တော်တို့ခုနှစ်သားမီးအားလုံးအသုံးပြုလို့ရမယ်ရရနီးလေးတွေပြန်လဲမျှဝေရင်ဆုံတွေ့ကြပါစို့เนาะအားလုံးကိုစိတ်နှပြကျမ်းမှချမ်းသာကြပါစေ